1362ခုနှစ်တကူးလာဆန်း73ရက်မြန်မာ21ရက်သာသနာတော်နှစ်1544ခု62ခုနှစ်နဲ့62ခုနှစ်ကိုပူပြောင်းလာပြီပေါ့မြန်မာ21ရက်နေ့ဒီနေ့ဘုန်းကြီးကယောဂီတွေတွေ့လက်ဆောင်တရားနည်းနဲ့ချမ်းသာရှာနည်းတရားနှမျိုးအမြင်3မျိုးတရားတော်ဒါလေးကိုလက်ဆောင်ပေးလေခုချမ်းသာရှာနည်း2မျိုးတရားနဲ့အမြင်3မျိုးတရားတော်ခொနည်းရဲ့တိုင်တိုင်သတိပဋ္ဌာန်ဘဝနာတရားရှုမှတ်ပွားများလာရတာပေါ့ဒီတရားတွေဟာအိမ်ကိုပါသွားဖို့လိုအပ်တယ်အိမ်မပါဘဲနဲ့ကြောက်မှာပဲပြန်ကြံရင်းမယ်ဆိုရင်တော့ဖြစ်အကျုံနဲ့သွားတာပေါ့အထုံအထုံနည်းရှုနည်းမှန်နည်းတွေကိုခொနည်းရဲ့တိုင်တိုင်ရထားပြီဆိုတော့အရင်နေရင်နေတွေလည်းရထားတယ်ဆိုတော့ဒါကိုယ်အတွက်လိုအပ်တယ်လို့အသုံးချဖို့ရသွားပြီတန်ဖို့ရှိတဲ့တရားတွေဖြစ်သွားပြီအေရတဲ့ခါမှလည်းပဲမမိန်မလေးရော့ဒီသတိပဋ္ဌာန်ဘောနာတရားကိုဒီနေ့ဒီကြီးလောက်ရတဲ့လောက်ခြေလေးယူပြီးတော့အဆက်မပြတ်ပွားများအထုံသွားနေဖြင့်အချိန်ရတဲ့ခါမှတဆက်တဲ့အထုသွားခါကြတော့မကြမီမာပင်ရင်တရားထူးများပေါ်ပေါလာတတ်တယ်ဒါကြောင့်မမေးမလျော့နဲ့နေတတ်ထိုင်တတ်ဖို့ရည်ကြီးတယ်မြတ်စွာဘုရားရှင်ရဲ့သာသနာတော်ဆိုတာကဘာ3000ကြာမှတစ်ခါတစ်ခါဘုရားတဆုတဆုလောကမှာပွဲတော်မူတယ်ကဘာ3000ကြာမှဘုရားတဆုပွဲတယ်ဆိုတော့ဘုရားသာသနာတော်နဲ့တွေ့ရတဲ့လူဘဝရဖို့ဆိုတာဘလောက်ခရင်တလဲလို့အဲ့လိုစဉ်းစားဖို့လိုအပ်တယ်။ဒါ ਈ မဲ့လည်းပဲလူတွေကအဲ့လိုထိစဉ်းစားတဲ့ပုဂ္ဂိုလ်ကအလွန်ရှားတယ်။လူတွေရဲ့အသက်တန်းတသိန်းတန်းရဲ့အထက်မှာလည်းဖះကမပွေဘူး။တသိန်းတန်းရဲ့အထက်မှာဖះပွေရင်ဥကြီးနာချင်းသိချင်းတရားတွေကအလွန်ကြာမှတွေးကြုံရတဲ့အတွက်ကြောင့်မို့ဥကြီးနာချင်းသိချင်းတရားကိုမိတ်မျောပြီးတော့နေလို့တရားဟောတဲ့အခါမှာသံဝေကဖြစ်ဖို့အလွန်ခရင်တယ်။ဒါကြောင့်မို့လူတို့ရဲ့အသက်တသိန်းတန်းအထက်မှာလည်းပဲဖះမပွေဘူးတဲ့။လူတို့ရဲ့အသက်တရားတန်းအောက်မှာလည်းဖះမပွေဘူးတဲ့။တရားတန်းအောက်ပိုင်းရောက်လာပြီဆိုရင်လူတို့ရဲ့တဏ္ဍာမှာလောဘဒေါသမောဟမာနရာဂစတဲ့ကိလေသာတရားတွေကအင်မတန်ကြီးစိုးလာတယ်။အင်မတန်များလာတယ်။အဲ့ဒါလိုလောဘဒေါသမောဟအရာကမာနအစရှိတဲ့ကိလေသာတရားတွေကြီးစိုးခံနေကြရတဲ့ပုဂ္ဂိုလ်တွေကိုတရားဟောဖို့ဆိုတာမလွယ်ဘူးဒီပုဂ္ဂိုလ်တွေတရားသံဝေရပြီးတော့တရားရဖို့ဆိုတာကလည်းမလွယ်ဘူးဒါကြောင့်မို့လူတို့အသက်တန်းတရားအောက်ပိုက်မှလည်းဖះမပွေဘူးလူတို့ရဲ့အသက်တသိန်းတန်းအထက်မှလည်းဖះမပွေလူတို့ရဲ့အသက်တရားတန်းရဲ့အောက်မှလည်းဖះမပွေဘူးတဲ့ခုကနေ့အခြေအနေကိုစဉ်းစားကြည့်ပေါ့လူတွေဘလို့ဖြစ်နေကြတယ်ဆိုတာ။ဒါကြောင့်ကဘာ3000ကြာမှတခါတခါဖះတဆုပွက်လာတာ။မိမ့်မောင်ကြီးထဲမှာလျှက်စင်းများလဲတယ်လို့ပါပဲခဏလေးပါပဲ။ဒါရမို့ဖះသာသနာတော်တွေ့ရတဲ့ခါမှာကုံနှုတ်စိတ်3ပါးယင်ကြည့်သိမဖို့သိပြီးတော့ရေးကြည့်တယ်။ဥပမာအပြည့်ပြောရမယ်ဆိုရင်ဟိုးတောတောင်ထဲမှာဂဏိုင်ထဲမှာပေါင်းနေတဲ့ကျွန်းသေးတွေပင်ကရုတ်သေးတွေဟာဟိုးတောတောင်ထဲမှာဆိုရင်ဒီသေးတွေကဘာမှတန်ဖို့မရှိတော့ဘူး။အဲ့ဒီတောတောင်တွေထဲကနေပြီးတော့လူတွေဖြတ်တောက်ပြီးတော့မြို့ရွာထဲယူလာတဲ့ခါကျတော့လူသုံးပစ္စည်းအဖြစ်ပြောင်းလဲသွားတဲ့ခါမှာဒီပင်ကရုတ်တွေကျွန့်တယ်တွေဆိုတာအလွန်တန်ဖိုးများသွားတယ်အလွန်အသုံးကျသွားတယ်စိန်ရွှေရတနာတွေဗဏ္ဍများတွေဆိုတာမြေထဲမှနေတယ်အဲ့ဒီမြေထဲမှနေတော့ဟာဆိုရင်ဒီစိန်ရွှေရတနာတွေဗဏ္ဍများတွေကဘာမှတန်ဖိုးမရှိဘူးတူဖော်လို့မျိုးရွာထက်ရောက်လာပြီလူတို့လက်ထက်ရောက်သွားပြီလူသုံးပစ္စည်းဖြစ်သွားပြီဆိုရင်အဲစိန်ရွှေရတနာဗရမရတွေအလွန်တန်ဖိုးကြီးကြတယ်အဲ့ဒီဥပမာအတိုင်းပဲတတိပဋ္ဌံဘဝနာတရားနဲ့မဆုံးမရသေးတဲ့ပုဂ္ဂိုလ်များရဲ့ကိုယ်မူရာနှုတ်မူရာစိတ်မူရာဆိုတာအသုံးမဖြစ်သေးဘူးအလွန်တရားကြံထမ်းတယ်အလွန်တရားကြံထမ်းတယ်တတိပဋ္ဌံဘဝနာတရားရှုမှတ်ပွားများပြီးလာတဲ့အခါမှာကိုယ်မူရာတွေလည်းသိမွေ့နုညံလို့နှုတ်မူရာတွေလည်းသိမွေ့နုညံလို့စိတ်မူရာတွေလည်းသိမွေ့နုညံလို့တဖြည်းဖြည်းနဲ့တတိပဋ္ဌံဘဝနာတရားရဲ့အစွမ်းသာတိကြောင့်မိမိကိုယ်မိမိစိတ်မိမိနှလုံးတွေကတဖြည်းဖြည်းယဉ်ကျေးသိမွေ့လာတဲ့အခါကျတော့နိဗ္ဗာန်နဲ့နီးကမ်းပြီးတော့အသုံးကျသွားတယ်။ဒါကြောင့်မို့တတိပဋ္ဌံဘဝနာတရားဟာမိမိအတွက်အင်မတန်အများဆုံးရှိတဲ့တရားပဲ။တတိပဋ္ဌံဘဝနာတရားက
အပေါ်ရသည်ဘူးမရသည်ဘူးတတိပဝိပဿနာဉာဏ်နဲ့မဖြစ်ပေါ်သိဘူးဆိုရှင်ကုံနှုတ်စိတ်သုံးပါအလွန်တရာကြံထမ်းနေသည်တဲ့အဲကြံထမ်းနေတဲ့ကုံနှုတ်စိတ်သုံးပါကိုပျော့ပျောင်းနုညံ့အောင်ဆုံးပါတဲ့တရားဆိုတာတတိပဋ္ဌံဘဝနာတရားပဲတတိပဋ္ဌံဘဝနာတရားပွားများအထုသွားပြီဆိုရင်ယင်ကြည့်တဲ့လူတယောက်ဖြစ်သွားတယ်ခုနကအတော်ထက်ကျွန်သေးလေးပြင်ကြိုးသေးလေးတွေပဲအတော်ထက်မှနေတော့ဘာမှအသုံးမဖြစ်အခုပိုင်ဖြတ်တောင်းပြီးတော့မြို့ရွာတဲ့ယူလာတဲ့ခါကျတော့လူသုံးပစ္စည်းဖြစ်သွားတဲ့ခါမှာအတန်ဖို့ကြည့်ကြည့်သွားတဲ့ကဲသူပဲတတိပဋ္ဌံဘဝနာတရားချွမှန်ပွားများလာလို့ကုံနှုတ်စိတ်သုံးပါယင်ကြည့်သွားပြီဆိုရင်အသုံးကျသွားတယ်။အန္တရာဝတ္ထုခါမှာလွန်မြောက်ကြောင်းလန်းစာတရားတွေရသွားတယ်။ဘုန်းတော်ပိသတ်ကိုကကိုပဲရှာရဖွေရတယ်။ကိုလန်းစာပေးတာပါပဲ။ဒါကြောင့်အေးပြန်ရောက်သွားတဲ့ခါမှာလည်းပဲရရင်ဆိုင်ဆိုင်မဖြစ်ပဲနဲ့တန်တိုင်းဆိုတနေ့တကြိမ်7မိနစ်ဖြစ်5မိနစ်ဖြစ်ဖြစ်ဘုရားရှိခိုးမြတ်တဲ့ဘဝနာပွားပြီးတော့ဒီတရားကိုလက်ကင်ထားပြီးပွားများအထုပ်ပွားမယ်ဆိုရင်အမတန်မှအကျိုးများတယ်။ရာသလောက်ခြေလေးတွေမှာတန်ဖို့ရှိရှိနဲ့အသွတ်ပြဖို့လူတယ်ဘုန်းတော်ပြည်သားများ။အိမ်ပြန်သွားပြီဆိုရင်မိမိရောရောပေါ်ပေါ်ဆဆနဲ့မနေဘူးဒါလည်းတိုက်တွန်းထားရတယ်နော်။ဒီနေ့ချမ်းသာရှာနေနှစ်မျိုးနဲ့အမြင်သုံးမျိုးတရားတော်ချမ်းသာရှာနေလူတွေအားချမ်းသာကိုရှာရတယ်သူလည်းချမ်းသာကိုရှာကြငါလည်းချမ်းသာကိုရှာကြအဲ့ဒါလို့ချမ်းသာရှာနည်းတရားနှစ်ပါးဆိုတာဟာလောကမှာမြင်စရာအာယုံတွေကြားစရာအာယုံတွေနားစရာအာယုံတွေစားစရာအာယုံတွေထိထိစရာအာယုံတွေလောကမှာဖြစ်ပေါ်နေတဲ့ရုပ်ဝတ္ထုတရားတွေကိုလူတွေကရှာမိကြတယ်မျက်စိအာယုံချမ်းချမ်းသာသာခံစားဖို့နားအာယုံချမ်းချမ်းသာသာခံစားဖို့နှာခေါင်းအာယုံချမ်းချမ်းသာသာခံစားဖို့ရှားအာယုံချမ်းချမ်းသာသာခံစားဖို့ကိုယ်အာယုံချမ်းချမ်းသာသာခံစားဖို့ဆိုပြီးတော့အာယုံ၅ပါးကာမဂုဏ်ဝတ္ထုတရားတွေကိုရှာမိရတယ်တဲ့ချမ်းသာကိုခံစားလို့ရှာမိကြတယ်အဲဒါလို့ဝတ္ထုအာယုံကာမဂုဏ်တရားကိုရှာမိခြင်းသည်တဲ့ချမ်းသာကိုရှာမိခြင်းမမြည်ဘူးတဲ့ဆင်းရဲကိုရှာမိတာမြည်တယ်တဲ့မိမိရှာမိလို့ရထားတဲ့မစ္စည်းအာယုံနာအာယုံစားရှိတဲ့အာယုံတွေကိုချမ်းသာဖို့ရတယ်ရှာမိထားတဲ့ပစ္စည်းအာရဝတ္ထုတရပစ္စည်းတွေပျို껙ပျက်စီးသွားပြီဆိုရှင်စိတ်ဆင်းရဲရတယ်ဆင်းရဲရတယ်တဲ့ချမ်းသာကိုခံစားဖို့ရှာထားဖွေထားပစ္စည်းဥစ္စာတွေဟာပျက်စီးသွားပြီပျောက်ပြဲသွားပြီဆိုရင်ဆင်းရဲရတယ်အဲ့ဒီအာယုံနောက်လိုက်နေတဲ့ခံပါလဲပဲကိုဒုက္ခစိတ်ဒုက္ခတွေဖြစ်တယ်။ဒါကြောင့်မို့လောကီအာယုံကာမဂုဏ်တရားကိုရှာမိခြင်းသည်ချမ်းသာအစိတ်ကိုရှာမိသည်မမြည်ဘူးတဲ့။ဆင်းရဲကိုရှာမိသည်မြည်တယ်။တကယ်ချမ်းသာကိုရှာမိတဲ့တရားကတဲ့မြတ်စွာဘုရားရှင်အလောင်းတော်ကြီးများလိမ့်သိခြင်းနဲ့ကဘာတသိန်းဒီတရားကိုရှာမိလာတဲ့အခါမှာဘာကိုရှာမိတယ်လဲဆိုတော့တဏှာကိုရှာမိတယ်တဲ့။ဖရအောင်တော်ကြီးများတဏှာကိုရှာမိတယ်တဏှာကိုရှာလို့မတွေးသေးသမျှကလာပါလို့မြတ်စွာဘုရားရှင်အလုံးတော်ကြီးများလေသိချင်းနဲ့ကဘာတသိန်းတိတိတန်တရားထဲမှာကျင်လေပြီးတော့နေရတယ်မြို့ပြီးတော့နေရတယ်တဏှာကိုရှာလို့တွေးသွားပြီဆိုရှင်တဏှာချုပ်ရတရားကိုလည်းပဲတွေးသွားတော့တယ်တဏှာကိုရှာလို့တွေးပြီဆိုရင်တဏှာချုပ်ရတရားကိုလည်းရှာလို့တွေးသွားတယ်ဒီတော့လေသိခင်းနဲ့ကဘာတသိန်းဖြီးပြီးမှရှာပြီးမှနောက်ဆုံးမှလေသိခင်းနဲ့ကဘာတသိန်းပြီးတဲ့ခါကျတော့ဖះအလုံးတော်မြန်ကြီးတဏှာကိုရှာလို့တွေးသွားတယ်။တန်တရားကြီးထဲမှာကျင်လဲအောင်ကျင်လဲစီတတ်တဲ့တရားဒီတဏှာပဲတဏှာကိုရှာသိသွားတော့ဒီတဏှာကိုရှာတွေးတဲ့အချိန်မှာသူ့အယဖန်းပြီးတော့တဏှာချုပ်ရတရားကိုရှာဖွေလိုက်တဲ့ခါမှာအထုလိုက်တဲ့ခါမှာဒီတဏှာကုန်သွားတယ်။တဏှာကုန်သွားတော့တန်တရားထဲမှာကျင်လဲစရာမရှိတော့ဘူး။ခုယောဂီသူတော်စင်တွေကခုဘာကိုရှာခိုင်းထားတယ်လဲဆိုတော့တဏှာကိုရှာခိုင်းနေတာပါပဲခொနည်းရဲ့လုံလုံနော်တဏှာကိုရှာလို့တွေးပြီဆိုရင်ယောဂီကြီးလည်းပဲတဏှာကိုရကုန်သိမှာပါပဲတဏှာကိုရှာလို့မတွေးဘူးမတွေးသေးဘူးဆိုရင်တဏှာကိုရနိဗ္ဗာန်ကိုမသိရသေးဘူးခုရှာတာခொနည်းရဲ့သူလည်းရှာတယ်ငါလည်းရှာတယ်တဏှာကိုရှာတာဘယ်နှယောက်တွေးတယ်လဲဘုန်းကြီးတော်မသိဘူးတွေ့တဲ့ပုဂ္ဂိုလ်လည်းပါမှာပေါ့မတွေ့တဲ့ပုဂ္ဂိုလ်လည်းပဲပါမှာပါပဲဖုံးတို့ပိသတ်ဖုံးတို့ပိသတ်တဏှာကိုရှာလို့တွေ့ရတာမတွေ့သေးဘူးဒါရောက်အိမ်ပြန်ရတာပေါ့နော်အဲခொနည်းရတရားစကံခொနည်းရဆိုတော့ရွတ်စီရွတ်စီအိမ်ပြန်ခင်းနေပြီတဏှာကခေါ်ပြီကိုတဏှာကအိမ်ပြန်အိမ်ပြန်အိမ်ပြန်တဏှာကတဏှာကိုရှာမတွေ့ဘဲနဲ့တဏှာက
ကိုယ်ရောင်ဖြောက်ပြီးတော့တခါတည်းတရားအားထုတ်တဲ့ခါခါကြတော့လည်းပဲပြင်းတယ်တဏှာကပြင်းဟဲ့ပြင်းဟဲ့ဟောတဏှာကပြင်းစီတော့တရားအားထုတ်တဲ့ခါမှလည်းပြင်းလို့ဟောခொနည်းစကား27ရရောက်ပြီဆိုတခါလို့ခိုးလို့ခူလို့ဖြည့်ပြီးတော့တရားမှန်ရသလိုမမှန်ရသလိုလို့ဟဲ့တခါတည်းအဲ့ဒါလို့ဖြစ်နေတာဘာဖြစ်လို့လဲတဏှာကိုရှာလို့မတွေးလို့ဖြစ်နေတာပါပဲတဏှာကိုတွေးပြီဆိုရင်ချမ်းသာကိုတွေးပြီဘုန်းတို့ပြည့်စပ်ချမ်းသာကိုဘယ်တော့မှတွေးမှာလဲတဏှာကိုတွေးမှချမ်းသာကိုတွေးမယ်တဏှာမတွေးသေးဘူးဆိုရင်ချမ်းသာကိုမတွေးသေးဘူးဒီတော့ချမ်းသာရှာနည်းဟာနှမျိုးလောကီအာယုံကမ္မဂုံချမ်းသာကိုရှာတဲ့နည်းကဒီနည်းလောကီအာယုံကမ္မဂုံချမ်းသာကိုရှာတဲ့နည်းသည်ချမ်းသာအစ်စ်ကိုရှာသည်မမြည်ဘူးဆင်းရဲကိုသာရှာသည်မြည်တယ်ကိုယ်တိပဋ္ဌံဘဝနာတရားရှုမှတ်ပွားများတဲ့အထုံနည်းကတော့ဖြစ်တဏှာကိုရှာတဲ့နည်းတဏှာကိုတွေးပြီဆိုရင်ချမ်းသာတွေးပြီတဏှာကိုမတွေးသေးဘူးဆိုရင်ချမ်းသာမတွေးသေးဘူးဘုရားပိသဒါကြောင့်မို့ချမ်းသာရှာနည်းလွယ်လွယ်လေးပြောတော့ချမ်းသာရှာနည်းဘယ်နည်းရှိတယ်လဲနည်းနည်းကိုယောဂီတွေရှာတာဘယ်နည်းရကြတယ်ခொနည်းရဲ့ပြေနော်သိချင်းလဲတွေးမှာပဲပြောလဲပုဂ္ဂိုလ်ကပါးစားတော့မပြောလို့နေချင်းနေမှာပေါ့ငါတော့တွေးထားတယ်သိပြီတော့ငါထုတ်ထားရတဲ့တခါတည်းအေးယူသွားမလို့ပေါ့တဏှာကိုရှာပြီးတော့တွေးတဲ့ငါအေးယူသွားလို့ထုတ်ထားတယ်ဘသူမှမမြင်သေးဘူးမမြင်သေးဘူးမြင်သားမယ်သူများစီဝိုက်ခိုးမှဆိုလို့လူမှဆိုလို့တဏှာကိုထုတ်ပြီးတော့ထားတယ်တခါတယ်နော်အဲအဲချမ်းသာရှာနည်းဗဏီရှိတယ်လေနည်းဘုန်းကြီးတို့ကလည်းပဲနီးပဲပြေးနေတယ်မဟုတ်လားရော့မင်းယူဟဲ့ဆိုတော့တရားကိုပြေးလို့မဖြစ်ဘူးကိုယ်တိုင်အတုမှဖြစ်တဲ့တရားအဲဒါချမ်းသာရှာနည်းနှစ်နည်းအမြင်သုံးမျိုးတရားလေတဏှာကိုရှာလို့တွေးလာတဲ့အခါမှာအမြင်သုံးမျိုးဖြစ်ပေါ်လာတယ်သမာဓိဉာဏ်နဲ့မြင်တာကဒီမျိုးဝိပဿနာဉာဏ်နဲ့မြင်တာကဒီမျိုးမိဉာဏ်နဲ့မြင်တာကဒီမျိုးသုံးမျိုးရှိတယ်အမြင်သုံးမျိုးရှိတယ်တဏှာကိုရှာတဲ့အခါမှာတွေးရတဲ့အမြင်သုံးမျိုးရှိတယ်တဲ့သမာဓိဉာဏ်နဲ့မြင်တဲ့အမြင်သမာဓိဉာဏ်ဖြစ်ပေါ်လာပြီဆိုရင်လူကိုလူရဲ့လို့မမြင်တော့ဘူးတတဝါကိုတတဝါရဲ့လို့မမြင်တော့ဘူးယောက်ျားလူလည်းမမြင်တော့ဘူးမိန်းမလူလည်းမမြင်တော့ဘူးအထေဒရတ်ဝတ္ထုအနေနဲ့လည်းမမြင်တော့ဘူးပမာတိညာဖြစ်ပေါ်လာပြီဆိုရင်လူရောလည်းမမြင်တော့ဘူးမိန်းမယောက်ျားဆိုတာလည်းမမြင်တော့ဘူးတတဝါဆိုတာလည်းမမြင်ဘူးအထေဒရတ်ဝတ္ထုဆိုတာမမြင်ဘူးဘာတွေမြင်သွားတော့ဆိုတော့ရုပ်တရားနဲ့နာမ်တရားနှစ်ခုပဲမြင်တော့တယ်ပမာတိညာပေါ်လာရင်တမာတိညာပေါ်လာရင်ဘယ်တရားကိုစမြင်မလဲရုပ်တရားနဲ့နာမ်တရားနှစ်ပါးပဲမြင်တယ်လူမမြင်တော့ဘူးယောက်ျားမိန်းမမမြင်တော့ဘူးယောက်ျားမိန်းမဆိုတာမရှိလူဆိုတာမရှိသူငါဆိုတာမရှိသတ္တဝါဆိုတာမရှိအထေဒရအဆိုင်ခဲဝတ္ထုဆိုတာမရှိရုပ်နာနှစ်ပါးပဲရှိတယ်လို့တမာတိညာနဲ့မြင်လာတယ်ဖောင်းတာလေးကိုမှန်းလင်းတော့ဖောင်းတာလေးကတခါဖောင်းတာကိုမှန်းလင်းတဲ့စိတ်နာမ်တရားကတခါပိန်တယ်လို့မှန်းလိုက်တဲ့အခါကျတော့ပိန်တာလေးကတခါပင်ဓာကိုသိနေတဲ့စိတ်နန္တရားကတခါညာလှတဲ့ဆိုရင်လှန့်ကျင်တဲ့စိတ်ကတခါဖန်တဲ့ယုတ်ကတခါဘယ်လှန့်တဲ့ဆိုရင်လှန့်ကျင်တဲ့စိတ်ကတခါဖန်တဲ့ယုတ်ကတခါဒီလိုမဟုတ်လားတသိစီတသိစီတခုစီတခုစီသူ့အကန်းနဲ့သူကသူမြင်လာတာမဟုတ်လားဖောင်းတာလေးကတခါဖောင်းဓာကိုသိတဲ့စိတ်ကတခါပင်ဓာလေးကတခါပင်ဓာကိုသိတဲ့စိတ်ကတခါဒီလိုမြင်လာတာမဟုတ်လားဒီလိုမြင်လာတာဟာဖောင်းဓာပင်ဓာဖောင်းတာပိန်တော့သိတဲ့ယုတ်နံနှစ်ပါးပဲရှိတယ်လို့မြင်လာတဲ့အခါကျတော့ငါဆိုတာမရှိသူဆိုတာမရှိယောက်ျားမိန်းမဆိုတာမရှိသတ္တဝါဆိုတာမရှိအထေဒရဝတ္ထုဆိုတာမရှိတော့ဘူးယုတ်နံနှစ်ပါးပဲသူ့ရဲ့ညာထက်မှာထင်ပေါ်ပြီးတော့လာတော့တယ်အဲ့ဒါလို့မြင်တဲ့အမြင်မျိုးကိုသမာဓိညာနဲ့မြင်တဲ့အမြင်လို့ခေါ်တယ်ဘုန်းတော်ပိသတချို့မပြော့တာလို့သာနော်ဖောင်းတာလေးကတဖြည်းဖြည်းဖောင်းတက်လာလိုက်တာတည်ရွေ့တည်ရွေ့နဲ့တစ်ချက်တည်းမဟုတ်ဘူးနှစ်ချက်သုံးချက်လင်းငါးချက်ဆက်ကုတ်ချက်ဖောင်းတာလေးကတဖြည်းဖြည်းဖောင်းဖောင်းတက်လာလိမ့်တာအဲ့ဒါလို့ဖောင်းတာလေးနဲ့ဖောင်းတဲ့ဟာကိုသိနေတဲ့စိတ်နံတရားနှစ်ခုဒါတာနှစ်ခုတည်းရှိပြီးတော့သူအတွဲလိုက်တွဲလိုက်ဒီလိုမြင်နေတဲ့အခါမှာဆိုရှင်လူဆိုတာရှိသေးရလားမရှိတော့ဘူးယောက်ျားမိန်းမဆိုတာလည်းရှာမရတော့ဘူးသူဆိုတာလည်းမရှိဘူးငါဆိုတာလည်းမရှိဘူးအထက်တရဝတ္ထုဆိုတာဘာမှမရှိတော့ဘူးယုတ်နဲ့နံနှစ်ခုပဲရှိတယ်ဖောင်းတာလေးကတခုဖောင်းတာလေးကိုသိနေတဲ့စိတ်နန်းတရားကတခုဒါပဲရှိတယ်ဘာမှရှာလို့မရဘူးပိန်တာလေးမှားလိုက်ပြီဆိုရင်ပိန်တာလေးကတခုပိန်တော့သိနေတဲ့စိတ်နန်းတရားကတခုဒါပဲရှိတယ်ဘာမှမရှိဘူးအဲ့ဒါလို့
ယုံနာနှစ်ပါးကိုအတွဲလိုက်အတွဲလိုက်မြင်ပြီးတော့သိနေတာကိုဒါသမာဓိဉာဏ်နဲ့မြင်တယ်ငါသူတပတ်ယောက်ျားမိန်းမဆိုတာမရှိဘူးလို့မြင်တဲ့အမြင်မျိုးလို့ခေါ်တယ်ဘုန်းတော်ပိသပထမဆုံးမြင်တဲ့အမြင်မျိုးဒါကြောင့်မို့ဖောင်းတာပိညာလေးကိုရှိတော့ဘာများထူးတယ်လဲတဲ့မေးနေရတယ်ဘယ်နဲ့ဖောင်းဘယ်နဲ့ဖောင်းဖောင်းတာကိုတွေ့တယ်လဲဘယ်နဲ့ပိန်ပိန်တော့တွေ့တယ်လဲအဲမေးနေရတယ်ဒါတချို့ကပြောတာလည်းတချို့ကမပြောတာဘူးဖောင်းတာဖောင်းတာဘောဖျားဘာရှိအောင်မလဲပိန်တာပိန်တာဘောဖျားဘာရှိအောင်မလဲဘာထုတွေ့အောင်မလဲလို့နော်ဆောရကတဲ့ပြီးတော့ဒါသူကမမြင်မှမမြင်သေးပဲကိုမမြင်သေးဘူးဆိုတော့ तू မသိရသေးဘူးပေါ့မြင်တဲ့လူကြတော့ទីသွားပြီးဟောဖောင်းတာလေးကတရားပိန်တာလေးကတရားစိတ်မှန်းနေတဲ့အသည့်နန္တရားကတရားတချို့ပုဂ္ဂိုလ်များဆိုလို့ရှိရင်ကိုယ်ရဲ့ခန္ဓာကိုယ်မှာဖောင်းတာပိန်တာကိုမှန်းနေပြီသူတစ်ပါးခန္ဓာကိုယ်မှာသွားပြီးတော့မှန်းနေတယ်ကိုကိုကြီးတို့သွားမြင်ရတယ်တရားစီနှစ်ကိုကိုယ်ဲပြီးတော့မြင်နေတယ်ဟော तू ဟာယုံနာနဲ့ပေါ့ကိုယ်ကပြပြမြင်သွားတဲ့သဘောတရားတွေပဲတဲ့တပည့်တော်ဖောင်းနာပေတာမန္တပြာဖောင်းနာပေတာကနှစ်မျိုးဖြစ်နေတယ်တပည့်တော်ခန္ဓာကိုယ်ကတခြားအခြားခန္ဓာကိုယ်မှာသွားပြီးတော့မှန်းနေတယ်လို့ဖြစ်နေတယ်ဟာဒါယုံနာရဲ့သဘောတရားကိုသမာဓိအတိတ်ဉာဏ်လေးဖြစ်ပေါ်လာလို့ကိုယ်ပြားဆိုတာသိတဲ့အသိမျိုးတဲ့ဒါသမာဓိဉာဏ်နဲ့မြင်တဲ့အမြင်မျိုးဘုံတို့ပိသက်ဒါချုပ်ပုဂ္ဂိုလ်တွေဖြစ်ပါတယ်ဒီမှာတခါဝိပဿနာဉာဏ်နဲ့မြင်တဲ့အမြင်မျိုးဆိုတာကဒီသမာဓိညာနဲ့မြင်ပြီးတော့ကြော်လွန်လာတဲ့အခါမှာဖောင်းတယ်ပိန်တယ်ထိုင်တယ်ထိတယ်ဖောင်းတယ်ပိန်တယ်ထိုင်တယ်ထိတယ်ညာလန့်တယ်ဘယ်လန့်နေလို့ဒီလိုရှုမှုရှုဖန်များလာတဲ့အခါကျတော့ဝိပဿနာညာလေးပေါ်လာတဲ့အခါကျတော့အဲ့ဒီယုံ nant တရားတွေကလည်းပဲယုံ nant ရဲ့လို့မမြင်တော့ဘဲနဲ့ဖြေးလိုက်ပြဲလိုက်ပေါ်လိုက်ပြောင်းလိုက်ဖြေးလိုက်ပြဲလိုက်ပေါ်လိုက်ပြောင်းလိုက်ရင်နှွေးအုံးများစုပွက်နေသလိုပဲမိမိညာထက်မှမြင်ရတယ်ဒီဖောင်းနာပိညာလေးရှုမနိုင်ရှုမတိုင်းမှာဖောင်းပိရဲ့သဘောကိုမထင်ရှားတော့ဘောနဲ့သဘောတရားတွေကြီးတဖြည်းဖြည်းတဖြည်းဖြည်းလှုပ်ပြီးတော့ဖြည်းလိုက်ပြဲလိုက်ပေါ်လိုက်ပြဲလိုက်အဟောင်းပြဲအသိဆက်အဟောင်းပြဲအသိဆက်ဖြစ်ပြနေတဲ့ယုံ nant တရားတွေကြီးမြင်တယ်ဖြစ်ပြနေတဲ့ယုတ်ကိုမြင်ရင်ယုတ်ကိုမြင်နေတဲ့ nant တရားလည်းဖြစ်ပြနေတာပါပဲအဲ့ဒါလို့ဖြစ်ချင်းပြဲချင်းတရားတွေကိုသာမြင်လာပြီဆိုရှင်အဲ့ဒီပုဂ္ဂိုလ်ဟာဝိပဿနာဉာဏ်အမြင်သင်လာပြီတဲ့အဲ့လိုဖြစ်ချင်းပြချင်းတရားတွေမြင်လာတဲ့အခါကျတော့ငါဆိုတာမရှိသူဆိုတာမရှိယောက်ျားဆိုတာမရှိမိန်းမဆိုတာမရှိထေတ္တရဆိုတာမရှိဘူးဖြစ်ပေါ်နေတဲ့သင်္ခါရတရားအလုံးတို့ဟာဖြစ်ပြီးရင်ပြက်သွားတယ်ကုန်ဆုံးသွားတယ်လို့ဒီလိုနှစ်ပိုင်းနှစ်ပိုင်းတွဲပြီးတော့မြင်လာတဲ့အဟောင်းပြက်အသိဆက်အဟောင်းပြက်အသိဆက်ဖြေးလိုက်ပြဲလိုက်ဖြေးလိုက်ပြဲလိုက်ဒီလိုမြင်မြင်နဲ့ဒီလိုရှုမှတ်ဖန်များလာတဲ့အခါကျတော့ဖြစ်တဲ့အစားဖြစ်တဲ့တရားတွေကိုမရှိတော့ဘူးအဆုံးပြက်တဲ့တရားတစ်ခုပဲကြံတော့တယ်ဖြတ်ခနဲ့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 ပြဲသွားတဲ့အပိုင်းလေးဖြစ်မြင်ရတော့တယ်။အရင်ပိုင်းအရင်အဆိုရှင်တော့ပြည့်ဖြစ်နေပြည့်နှစ်ခုတွဲပြီးတော့မြင်သေးတယ်။နောက်ပိုင်းကျတော့အဖြစ်တဲ့တရားကမရှိတော့ဘူး။ရှာမတွေ့တော့ဘူး။ပြက်တဲ့တရားတစ်ခုပဲထင်ရှားပြီးတော့အပြဲပိုင်းလေးတစ်ခုပဲဖြတ်ခနဲ့ဖြတ်ခနဲ့ပေါ်ပေါ်ပြီးတော့ပြောက်သွားတော့တယ်။ဝိပဿနာဉာဏ်လေးမြင်လာပြီ။ဒီထက်သာလွန်တိုးတက်လာပြီဆိုရှင်အဲ့ဒီဖြစ်ပြက်တရားတွေအားလည်းပဲသဘောတရားလေးလောက်ပဲကြံတော့တယ်ဖြစ်တဲ့တရားရဲ့သိပြီးတော့မထင်ရှားဘူးပြက်တဲ့တရားရဲ့သိပြီးတော့မထင်ရှားဘူးသဘောတရားလေးလောက်ပဲကြံတော့တယ်အဲ့သဘောတရားလေးကတစ်ခါတခါထင်ရှားလိုက်တစ်ခါတခါမထင်ရှားဖြစ်သွားလိုက်အဲ့ဒါလို့ထင်ရှားတယ်လည်းမထင်ရှားတယ်လည်းသဘောတရားပဲရှိတော့တယ်ဘာမှမရှိတော့ဘူးယောက်ျားဆိုတာမရှိမိန်းမဆိုတာမရှိသူငါဆိုတာမရှိထေတရဆိုတာမရှိဘူးသဘောတရားပဲပြီးတော့တယ်အဲ့သဘောတရားတွေပိုင်လာပြီဆိုရှင်နီးလာပြီတရားနီးလာပြီလန့်ဆုံးတော့မယ်လန်းဆုံးတော့ရွာရောက်ဆိုလို့တပြေပြေတပြေပြေဒီဝိပဿနာဉာဏ်တွေမြင်သင်လိုက်အခါကျတော့အရိယာမင်းညာရောက်သွားတဲ့အခါကျတော့ခုနကယုံနံကိုလည်းမထင်ရှားတော့ဘူးဖြည့်ကျင်ပြည့်ကျင်လည်းမထင်ရှားတော့ဘူးပြည့်ကျင်လည်းမထင်ရှားတော့ဘူးသဘောတရားလည်းမထင်ရှားတော့ဘူးမြုံနေဆိုတော့နိဗ္ဗာန်အငိမ့်တာနိဗ္ဗာန်ပဲမြင်သွားတော့တယ်မင်းညာဆင်းရောက်သွားပြီဆိုတော့အငိမ့်တာနိဗ္ဗာန်ဘာမှမရှိတော့တဲ့အငိမ့်တာနိဗ္ဗာန်ကြီးကိုမြင်သွားတော့တယ်အငိမ့်တနိဗ္ဗာန်နဲ့မိတ်အကျုပ်ဖြစ်တဲ့ဖို့တရားဟာဖို့တရားဖုံညာလည်းပဲအငိမ့်တနိဗ္ဗာန်ထဲဝင်သွားတဲ့အခါမှာဘာမှမသိတော့ဘူးဘာမှမသိတော့ဘူးနောက်ပိုင်းမှအသိဉာဏ်ကြီးပြန်ပေါ်လာတယ်တရားမို့အမဲဉာဏ်နဲ့မြင်သွားတဲ့အခါကျတော့ယုတ်နာဆိုတာလည်းမရှိတော့ဘူးသူငါဆိုတာမရှိတော့ဘာမှမရှိဘဲနဲ့အငိမ့်တနိဗ္ဗာန်ကိုမိမိကိုယ်တိုင်မြင်သွားတော့တယ်အဲ့ဒီအမြင်အထိသွားဖို့လိုတယ်ဖုံးလို့ပေးသအဲ့ဒီအမြင်အထိပြနေတာပါပဲနော်ဒါရမို့အမြင်အားလည်းသုံးမျိုးရှိတယ်သမာဓိနဲ့မြင်လာပြီသမာဓိတရားဖြစ်လာပြီဆိုရင်ဘာတွေမြင်လာမလဲယုတ်တရားနဲ့နာတရားဖောင်းတာလေးကတခြားဖောင်းတာကိုသိတဲ့စိတ်ကတခြားပိန်တာလေးကတခြားပိန်တာကိုသိတဲ့စိတ်ကတခြားညာလန်းတာကတခြား
ဟန်ဒါကိုတိရစိတ်ကတခါဟန်ခင်တာကတခါဘယ်လှမ်းခင်တာကတခါဘယ်လှမ်းတာကတခါဘယ်လှမ်းတော့တိရစိတ်ကတခါဒီလိုအတွဲလိုက်တွဲလိုက်သူအသူအခိုက်သူအခိုက်လေးမှာထင်ရှားရှားမြင်လာကြတယ်မဟုတ်လားဒါသမာဓိအမြင်သမာဓိရစ်တန်လာလို့ဖြစ်ပေါ်လာတဲ့အတိတရားတွေဒါတွေလည်းပဲခုယောဂီတွေမှာတခုဖြစ်တာပါပဲဖြစ်ပြတရားကိုမြင်တဲ့ယောဂီတွေလည်းတခုမှဖြစ်သွားတာပါပဲအငိမ့်တန်ချင်းမြင်တဲ့ပုဂ္ဂိုလ်တွေကတော့ရှိချင်းလည်းရှိမှာပေါ့မရှိပဲလည်းရှိနေချင်းတယ်နေမှာပေါ့ဒါကြောင့်ဒီအငိမ့်တန်ချင်းမြင်သွားဖို့အမြင်၃မျိုးမိမိမှာသမာဓိဉာဏ်နဲ့မြင်တဲ့အမြင်ဝိပဿနာဉာဏ်နဲ့မြင်တဲ့အမြင်အရိယာမိတ်ဉာဏ်နဲ့မြင်တဲ့အမြင်အဲ့ဒီအမြင်၃မျိုးပေါက်ရောက်ဖို့လိုတယ်ဘုန်းကြီးတို့ပြည့်စပ်ဒါကြောင့်ငန်းတော်မြတ်ရေးသားမှာခုနှစ်ရက်တရားစခန်းမှာဒီအမြင်၃မျိုးမှာငါဘလောက်ထိမြင်သွားပြီလဲဘလောက်ထိမြင်အောင်ကြိုးစားဖို့လိုသေးတယ်လဲဆိုတာကိုကိုယ့်အကုံဆုံးဖြတ်ဖို့ပါပဲဆုံးဖြတ်တားမယ်မဟုတ်ဘူးလားဒါတော့နှိပေးတာပါပဲဒီအမြင်၃မျိုးဒါကြောင့်မို့ချမ်းသာကိုရှာတဲ့တရားဘယ်နှမျိုးရှိတယ်လဲ၄မျိုးတရားအထုတ်ရဲ့အမြင်ကဘယ်နှမျိုးရှိတယ်လဲ၃မျိုးကိုမြင်တာကိုသိတာပါပဲနော်ကိုမြင်တာကိုသိတာပါပဲကျင်ကျင်လေးပဲလိုရင်းတရားပေါ့ဒီလိုမြင်လာပြီဆိုရှင်ကိလေသာတွေကွာလာပြီလောဘတွေကွာလာမယ်ဒေါသတွေကွာသွားမယ်မောဟတွေကွာသွားမယ်လောဘဒေါသမောဟတွေနယ်သွားမယ်ခေါင်ပါသွားမယ်တဖြည်းဖြည်းကုန်ခန်းသွားမယ်အဲမြတ်စွာဘုရားရှိတဲ့သတိပဋ္ဌာန်ဘဝနာတရားရှိမှပွားများလာတဲ့အခါမှာကိလေသာကုန်ပုံကုန်ပြီကိုဖျားဟောထားတယ်တရားရှိတယ်တရားအစာပိုင်းကဘုရားဟောလာတယ်မှန်မလားစိတ်တစ်ခုဖြစ်ရင်ကံတစ်ခုဖြစ်တယ်ကံတစ်ခုဖြစ်ရင်ဘဝတစ်ခုကျူးပြီးတယ်လို့ဘုရားဟောလာခဲ့တယ်ဒါလေးနားလည်ဖို့လိုတဲ့တတိပဒံဘဝနာတရားတစ်ချက်မှကိလေသာတစ်ချက်ပြသွားတာပဲဆယ်ချက်မှဆယ်ချက်ပြသွားတာပဲအချက်တရားမှအချက်တရားပြသွားတာပဲတဏှာကြီးမှတဏှာကြီးပြသွားတာပဲကိုယ်သာမသိတာကိလေသာတော့ဘာဖြစ်သွားလဲပြန့်ပြားပြီးတော့သွားတာပါပဲဘဝတွေကုန်ကုန်သွားတာပါပဲကိုယ်တိုင်ကတော့ဖြစ်မသိဘူးမစင်စားနိုင်ဘူးမစင်ချင်နိုင်ဘူးမှားနေတော့ဒါကိလေသာတော့ကုန်သွားခွန်နေဆိုတော့ကိလေသာတွေတော့ကုန်သွားပြီဖုန်းတို့ပရိသတ်တွေတော့ကုန်သွားပြီဘဝတွေတော့ကုန်သွားပြီတော့နဲသွားပြီတော့ကျင်းသွားပြီဖုန်းတို့ပေးသားမြတ်စွာဘုရားကဖဏချုပ်သမဥပမာပေးသားတယ်ရထာကာရောဝါစံမန္တပရိကန္တံဥပဟာနံယံယံဇာတိကာမနံတန်တံသပိစတိဒုက္ခံသဗ္ဗေစေဒုက္ခမေဆရာသဗ္ဗေကံမေပရိစ္ဆေရထာကာရောဝါစံမန္တရထာကာရောတယိနေသမဖဏချုပ်သမသည်သမ္မန္တအယိဘိုင်းဥပဟာနဖဏတ်ကိုပရိကတ္တံဖြတ်လျက်ဖြတ်လျက်ဇာတိဤဝပွဲသောတကဲ့သို့ယံယံအကျဉ်ချင်းကာမကိုအဖို့အဆုကိုဇာတိပဲသောဤတန်တန်ထိုးပဲသောတလောက်ပဲသောတလောက်သုခံချမ်းသာတိတံပစ္စတိပြည့်စုံဤတပ္ပံလုံးစုံသောသုခံချမ်းသာတရားမှန်သမျှကိုစေဣစေအကဲ့ရလူရှိညံ့အသဗ္ဗေကာမေအလုံးစုံသောကာမကိုတရားတို့ကိုပရိစ္ဆစီပဲသောရမည်ဥပမာပေးထားတယ်ကိုယောဂီတွေကိုတရားမှန်တာယောဂီတွေဘယ်လောက်ကြီးကိလေသာတွေကုန်သွားတယ်ဆိုတာခံမှန်းဖို့ခံမှန်းဖို့ဘုန်းကြီးဒီတရားဟောတာဖဏတ်ချုပ်သမားများဟာလေဖဏတ်ပုံစံလေးလုပ်ထားတယ်အကြီးဖဏတ်ပုံစံအလဖဏတ်ပုံစံအသေးဖဏတ်ပုံစံဖဏတ်ပုံစံအမျိုးမျိုးဖဏတ်စီးတဲ့ပုဂ္ဂိုလ်အရွယ်အမျိုးမျိုးရှိတဲ့အတွက်ကြောင့်ဖဏတ်ပုံစံလေးတွေအမျိုးမျိုးလုပ်ထားတယ်အဲ့ဒီဖဏတ်ပုံစံလေးတွေကိုသေပြားကြီးကိုမြေကြီးပေါ်မှာခင်းပြီးတော့ဖဏန်းပုံစံလေးကိုအသေးပြားကြီးအစွန့်နေပြီးတော့ချပြီးတော့တန်ကြောင်တန်ကြောင်လေးနဲ့ဖြစ်စေခဲရံလေးနဲ့ဖြစ်စေကောက်ကြောင်လေးဆွဲရတယ်ဖဏန်းပုံစံတည်းကောက်ကြောင်လေးဆွဲဆွဲလိုက်ပြီးတဲ့ခါကျတော့ဖဏန်းပုံကောက်ကြောင်လေးပေါ်သွားခဲကြောင်လေးပေါ်လာတာပေါ့အဲ့ဒီခဲကြောင်လေးအတိုင်းပဲကာကြီးလေးနဲ့ဖြတ်ရတယ်အဲ့ခဲကြောင်လေးအတိုင်းကာကြီးလေးနဲ့ဖြတ်ရခါကျတော့ကာကြီးလေးနဲ့တစ်ချက်ဖြားလိုက်ရင်သေပိုင်းဟာတစ်ချက်ပြတ်သွားမယ်ဒီမဟုတ်လားနှစ်ချက်ဖြားရင်နှစ်ချက်ပြန်သွားမယ်သုံးချက်ဖြားရင်သုံးချက်ပြန်သွားမယ်ဖဏံပိုင်းဥပိုင်းလေးကိုပြန်သွားပြီးဖြားပြီးပြီဆိုရင်ဖဏံဥပိုင်းလေးပေါ်လာမယ်ဘာဖြစ်လို့ဒီသရေပိုင်းကြီးကပြန်သွားပါလဲဖြားလို့ပြတ်တယ်မဖြားဘူးဆိုရင်ဒီသရေပိုင်းကြီးကပြတ်ပါမလားမပြတ်ဘူးခုလက်တည်းတိုင်းပဲသတိပဏဘောနာတရားအတုနေတော့ဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်မှန်းတော့ကိလေသာတွေကတစ်ချက်မှန်းတော့တစ်ချက်မပြတ်ပဲဘူးလားအဲကိုယ့်အကူမှန်းဖို့ရအောင်ဒီတရားဟောရနော်ဖဏန်းပုံစံလေးခဲကြောင်လေးဆွဲထားတဲ့နေရာကိုကိုက်ကြီးနဲ့တစ်ချက်ဖြားလိုက်ရင်ဘာဖြစ်သွားလဲတစ်ချက်ပြသွားမယ်ကိုက်ကြီးထိုင်ရင်လည်းပဲသူကမြန်မြန်ပြမယ်ကိုက်ကြီးကတုံးနေရင်နှိမ့်နှိမ့်ပြမယ်ဒီလိုမဟုတ်လားတို့ဒီလိုလာမယ်နော်ထွက်သူပဲတရားရှုမှတ်တဲ့ယောဂီကလည်းပဲထက်ထမြင်းမြင်းရှုမှတ်ရင်ထ
က်ထက်မြဲမြဲကိလေသာတိကိလေသာတွေကုန်သွားမယ်ပထမမြဲပြင်းပြင်းရည်ရည်နဲ့မှန်းနေရင်လည်းပဲသူမှန်းသလောက်ပဲကိလေသာဟာကုန်သွားမယ်ဒီတော့ဖဏ္ဍပုံစံလေးအသေးပြားထက်မှာအသေးပြားကြီးပုံမှာပုံစံလေးချပြီးတော့ခဲကြောင်းလေးဆွဲတာဖဏ္ဍပုံစံကြီးပေါ်လာတော့အဲ့ဖဏ္ဍပုံစံအတိုင်းပဲကာကြီးနဲ့ဖြတ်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 သွားတာတစ်ချက်ဖြတ်တစ်ချက်ပြနှစ်ချက်ဖြတ်နှစ်ချက်ပြဟောဖဏ္ဍဥပိုင်းလေးဖြတ်လိုက်ပြီဆိုရင်ဖဏ္ဍဥပိုင်းလေးပြတ်သွားပြီဟောငါဖဏ္ဍငါသေးပြားဘလောက်ပြန်သွားပြီဆိုတာသေးပြားကိုဖြတ်တဲ့ပုဂ္ဂိုလ်ကမမြင်နိုင်ဘူးလားမသိနိုင်ဘူးလား तू ဘာဖြစ်လို့သိပါလေ तू ကိုယ်တိုင်ဖြတ်နေလို့ဒီလိုမဟုတ်လားဒီလိုဖြင်းဖြင်းဖြင်းနဲ့ဂျုံနေဆိုဖဏပုံစံလေးကအကုန်လုံးပြသွားပြီဆိုရင်အသေးပြားကြီးမှဟောင်းလုံးပေါ်ကြီးထင်ပြီးတော့မကြဘူးလားဘာရှိသေးတယ်လဲဟောင်းလုံးပေါ်ကြီးထဲမှာဘာမှမရှိဘူးဘာဖြစ်လို့လဲသေးပြားကဘာဖြစ်သွားကြီးပြပြီးတော့အပြင်ကိုထွက်သွားပြီဟုတ်တယ်မဟုတ်လားဖဏပုံစံလေးတော့ဟောင်းလုံးပေါ်ကြီးကြံပြီးတော့မနေဘူးလားဒါလိုပဲဖုံးလို့ပေးတာကိလေသာကုန်တယ်ကိလေသာခန်းတယ်ဆိုတာဒါကိုခေါ်ဆိုတယ်ဖြန်းရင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 ်တော့ဖြတ်ကစားမှာတော့ပြတ်မှမသိဘူးဖြတ်တော့ဖြန်းနေတာပါပဲပြတ်မှမသိဘူးဖြန်းရင်ဖြန်းရင်နဲ့သမာဓိဉာဏ်ပေါ်လာတဲ့အခါမှာယုံနာအစိကိုသီလာမယ်ဝိပဿနာဉာဏ်အစိရောက်ပြီဆိုလို့ရှိရင်ဖြစ်ကြည့်ပြခြင်းတရားကိုသီလာမယ်ဖြစ်ကြည့်ကိုလွန်ပြီးတော့ပြခြင်းတရားကိုသီလာမယ်ဖြစ်ပြကိုလွန်ပြီးတော့သဘောတရားတွေသီလာမယ်အရိယမင်းညာဘုံညာအစိရောက်ပြီဆိုရင်ပြုံးနေဆိုပြတ်သွားပြီပြတ်သွားပြီဆိုတော့ငါဖြတ်လိုက်တဲ့ဖဏဟာပြန့်သွားပြီဟောင်းလောင်းပုံပဲကြံတော့တယ်ဆိုတာဟာအရိယာမင်းရဖုန်ညာဆက်ရောက်တဲ့အခါမှပဲနေတော့တယ်သိတော့တယ်ဖုန်းတို့ပြီးသားဝမ်းသာစရာမကောင်းဘူးလားတရားရှိမှန်ရတာဒီတော့ကိုဖုန်းကြီးတို့ကယောဂီတွေကိုဘာလို့ခိုင်းနေသလဲဖဏဖြတ်ခိုင်းနေတာပဲဘာလို့ခိုင်းနေပါလေအဲကိုဖြတ်တဲ့လောက်တော့မပြားပြီဘူးလားအေးကိုင်းကြီးထိုင်ရင်လည်းပဲထက်တဲ့လောက်ရှိကနေရှိကနေပြားသားမယ်ဒီလိုမဟုတ်လားမှန်လို့ကောင်းတာမကောင်းလိုက်ရှိတယ်မဟုတ်လားမှန်လို့ကောင်းရင်ဒီကကြီးကထက်တာပါပဲမှန်လို့မကောင်းဘူးဆိုရင်ကကြီးကတုံးနေတာပါပဲတုံးနေတဲ့အပြင်မညံ့ပဲနဲ့လက်ထက်ကဖြုတ်ပြီးတော့နေတဲ့ယောဂီတွေလည်းရှိတာပါပဲဒီလိုမဟုတ်လားကကြီးလေးကကရင်ကရင်နဲ့ညောင်းလာတာကိုကကြီးညောင်းလာတော့အိမ်မျောပြီးတော့ဟောကုတော်ကြီးတွေဖြစ်တယ်ဒီနေ့တရားမှလို့မကောင်းဗျာအိမ်ပဲစိတ်ရောက်တယ်လေရောက်မှာပေါ့အိမ်ကလာတဲ့လူကိုအိမ်စိမ်းအေးဦးစင်းမရောက်ရင်ဖယ်ရောက်မှာတော့ဖုန်းတို့ပြသဟုတ်တယ်မို့လားဆိုင်ရံဖို့ကိုက်ကြီးဖြိုင်းရင်ဖြိုင်းနေကိုက်ကြီးကလေးလာတော့ကိုက်ကြီးမဖြိုင်းကျင်ဘူးလက်လှော့ပြီးတော့ထလိုက်တာပါပဲအဲဆိုရှင်ဒီရေပြားကြီးကိုဖြတ်လို့ပြပါအောင်မလားဖြတ်နေတာတောင်မှပဲတော်တော်အားစားပြီးဖြတ်မရတယ်မို့လားဖုန်းတို့ပြသနော်ဒါရံဖို့တရားအထုတယ်ဆိုတာခုနပြောတဲ့ဥပမာအတိုင်းပဲဖဏချုပ်သမားဒီနေသမားမြဖဏကိုကောက်ကြောင်လေးဖဏပုံစံလေးကိုချပြီးတော့ခဲကြောင်လေးနဲ့ဆွဲခဲကြောင်နဲ့ဆွဲလို့ပုံပေါ်လာတဲ့ပုံစံတိုင်းခဲကြောင်လေးအတိုင်းကိုမလုပ်နေရတယ်လေဖြတ်နေရတာပါပဲသူဖြတ်တဲ့လောက်ဖြတ်တဲ့လောက်တော့ဗာဖြစ်သွားတယ်လေပြတ်သွားတာပါပဲအကုန်လုံးပြသွားပြီဆိုရင်ဟောဒီပဲဟောင်းလုံးပေါ်ပြန်တော့တယ်ဩဒီနေရာမှာဖဏပုသေးပြားကြီးကမရှိတော့ဘူးဟောင်းလုံးပေါ်ဖြစ်သွားပြီလို့ဒီလိုသိတဲ့ကဲ့သူပဲအရိယာမိတ်ညာနဲ့နိဗ္ဗာန်ကိုမြင်သွားပြီဆိုရင်အရိယာမိတ်ညာဖုန်ညာရောက်ပြီးတော့သမဘချမ်းသာကနေထွက်ပြီးတော့ပိစဝကနိုင်ငံပေါ်လာတဲ့အခါကျအသိစိတ်ပြန်ပေါ်လာတဲ့အခါကျတော့ဩငါဘာဖြစ်သွားပါလိမ့်မလဲလို့ပြန်စဉ်းစားတယ်။အဲ့ဒါပြန်စဉ်းစားတော့ပိစဝကနိုင်ငံလို့ခေါ်တယ်။ငါဖောင်းထားပေးတော့မှန်းရင်မှန်းရင်နဲ့မှန်းလို့ကောင်းရင်နဲ့ဘာမှဖြစ်သွားပါလိမ့်ငါအိပ်ပျော်သွားတာလည်းမဟုတ်ဘူးဘာမှလည်းမသိဘူးဘယ်လိုဖြစ်သွားပါလိမ့်မလဲတဲ့ဘုတူဝတာဖြစ်နေတတ်တယ်။အဲကိုကဒီနိဗ္ဗာန်ကိုတခါမှမရောက်ဘူးပြီးဘူးဆိုတော့ကိုဘာလဲလို့ပြောလို့မတားဘူးတော့ကမ္မထဆရာတော့ပြောတာတော့ဗောတိတာဘူးဒါရံဘူးထထဖြားခိုင်းထအားထုတ်ထအားထုတ်ထမှန်ထမှန်သူမှန်ခိုင်းရတယ်သူမှန်ခိုင်းရတယ်ဒီခုနှစ်ရက်စခန်းမှာတော့ဘုရင်မတွေးဘူးသေပြားကိုပြားသွားတဲ့ပုဂ္ဂိုလ်မတွေးဘူးကိုယ့်အကိုပြားနေတာရှိချင်တဲ့ရှိမလားမသိဘူးဘုရင်တော့မတွေးဘူးဖြားခိုင်းနေတာတော်တော်နဲ့တချို့ကမဖြားချင်ပဲနဲ့လက်လှော့လို့တဲ့ပုဂ္ဂိုလ်တွေပဲတွေးတယ်အဲ့ဒါနော်ဒါရံဘူးမြန်မြန်ဖျားရင်မြန်မြန်ပြမယ်ကိုကိုက်ကြီးလေးကိုတွေးထားဖို့လူတယ်ဒီလိုမဟုတ်လားအဲ့တော့ကဘာ3000ကျော်မှ3000ကျန်မှဖျားတဆူပွေးတယ်ဖျားတဆူပွေးတဲ့အခါမှာဖျားသာသနာတော်နဲ့လူအဖြစ်တွေ့ရဖို့ဆိုတာကလည်းအလွန်ခရင်တယ်ဆိုတော့ဒီသတိပဋ္ဌာန်တရားအထုတဲ့အခါမှာပြင်းပြင်းရည်အထုရရှင်တရားရနိုင်ပါမလားရနိုင်ဘူးနော်ဖျားသာသနာတော်နဲ့တရားယူနတ်ဖို့လူဖြစ်ကျိုးနတ်ဖို့ဆိုတာဒီလိုဖြတ်နိုင်မှာနော်ဒီလိုဖြတ်နိုင်မှာအ ਨੇ ဆုံးဖဏတရံလောက်တော့ပြန်းအောင်ဖြတ်နိုင်မှာမပြန်းနိုင်ဘဲနဲ့ဒီဘွားဒီအတိုင်းသေတော့ရမယ်ဆိုရှင်
အများမရှိဘူးဖုန်းတို့ပိသမိမိတို့ရောက်လာတဲ့ဘဝဟာအရင်တိုင်းသွားရလိမ့်မယ်ဖုန်းတို့ပိသအများမရှိဘူးဈေးရောက်တဲ့ဆိုတာဟာအများလို့လို့ရောက်သလားအရှုလုံလို့ရောက်သလားအများလို့ရောက်တယ်မများပဲနဲ့ရှုံကမ်းမယ်ဆိုရင်ကိုအားထုတ်တဲ့လုံလာဝိရိယဟာကိုအတွက်ဘာကျိုးရှိတယ်များပဲနဲ့ဒီဘဝစခန်းသိမ်းသွားရမယ်ဆိုရှင်သူဟာအရှုံနဲ့ပြန်မလားများနဲ့ပြန်မလားအရှုံနဲ့ပြန်လဲဆိုရှင်တော့ပြီအပေလေးဘောက်ကိုသွားတာရောအရှုံနဲ့ပြန်တာပဲလူဘွားကိုပြန်ရတယ်ဆိုရှင်တော့ဖြင့်အရင်တိုင်းပြန်ရတာပါပဲဖုန်းတို့ပိသတမဲတဖို့ရတယ်ဆိုရင်အမြန်ရသွားတယ်ပုဂ္ဂလူဆိုရတယ်လူဘွားကိုလူပြန်ဖြစ်တယ်ဆိုရင်အရင်တိုင်းရတယ်လို့ဆိုရတယ်အပေလေးဘောက်ကိုရောက်ပြီဆိုရှင်ရှုံတဲ့ပုဂ္ဂလူဆိုရတယ်ဒီလိုဆိုတော့ဖုန်းတို့ပိသအမြန်နဲ့သွားမလားအရင်တိုင်းသွားမလားအရှုံနဲ့သွားမလားသွားနည်းနှစ်မျိုးသုံးမျိုးမှာဘယ်နည်းနဲ့သွားမလဲအများနဲ့တော့သွားကျင်တာပါပဲတရားထရတာကတော့ပြီးရင်တယ်ဟုတ်နော်ခေါနေရစကနှစ်ဆတရနေ့ဘယ်နည်းရပါလိမ့်မလဲသင်ကြံဟာသုံးရပဲရှိတယ်လက်ရများဖြစ်နေသလားမသိဘူးတော့ဟုတ်နော်လက်ချိုးရည်တဲ့ပုဂ္ဂိုလ်တွေကလည်းလက်ကိုညောင်းလို့နော်ရည်ရတာရည်ရတာဒီဒါဘသူကကွာကာကွယ်ထားပါလေတဏှာကတဏှာကနော်တဏှာကတင်းတရားအမထုံနဲ့အသင်ပြင်းပြီးတော့နေမောဟခေါ်တဲ့အဝိဇ္ဇာနဲ့တဏှာကပူတွဲပြီးတော့ဝင်ပူထရည်တာဝိဇ္ဇာကအာမထုနဲ့အာမထုနဲ့မှောက်ဒီတိုင်းနေဒီတိုင်းတဏှာကဒီတိုင်းနေဒီတိုင်းနေဟောအဝိဇ္ဇာတဏှာနောက်လိုက်တဲ့ခါကျတော့တရားအထုရတာပြင်းရည်လာတယ်ပြင်းရည်လာတရားအမထုကျင်တော့ဟုအဝိဇ္ဇာတဏှာကိုလက်မခံမဲ့နဲ့အထုရပုဂ္ဂိုလ်ဒီကြတော့ကျူစာအထုလို့ဖြစ်တယ်ဘုန်းတို့ပိသဒါကြောင့်မို့ဖဏံဖြတ်တဲ့ပုံစံလေးကိုနီးယူယူပြီးတော့တရားကိုကျက်ပါတဲ့ရထကာရောသိင်းနဲ့သမဖဏ္ဏချုပ်သမသည်စံမန္တအယိပိုက်ဥပဟနာဖဏ္ဏကိုပရိကန္တံဖြားလျက်ဖြားလျက်ဇာတိဝါပယ်ဆော့တကဲ့သို့ရံရံအကျဉ်ချင်းကာမကိုအဖို့စုကိုဇာတိပယ်ဆော့ဤတန်တာထိုပယ်ဆော့သလောက်ပယ်ဆော့သလောက်ဒုက္ခံချမ်းသာရတမေတ္တိပြီးဆုံး၏ကာမကိုတရားကိုကိုပယ်ဆော့သလောက်ဘာဖြစ်လာမလဲချမ်းသာမယ်အစင်းယူပါယုံတဲ့ပန်းသားတဲ့ကာမကိုပယ်ရင်အစင်းနဲ့ပတ်သက်ပြီးတော့ချမ်းသာသွားမယ်သဒ္ဒါယအသံနဲ့ပတ်သက်တဲ့ကာမဂုဏ်ပယ်ရင်အသံနဲ့ပတ်သက်တဲ့ကာမဂုဏ်ချမ်းသာသွားမယ်ကိုယ်ပယ်သလောက်ဒီကာမဂုဏ်တရားအစင်းအသံအနံအရသာအတွေ့အထိဆိုတဲ့ဒီကာမဂုဏ်တရား၅ပါးကိုကိုယ်ပယ်သလောက်ပယ်သလောက်ဘာဖြစ်မလဲချမ်းသာမယ်တဲ့မျက်စိအာယုံကိုပယ်နိုင်ရင်မျက်စိမှာချမ်းသာမယ်နာအာယုံကိုပယ်နိုင်ရင်နာမှာချမ်းသာမယ်နှာခေါင်းအာယုံကိုပယ်နိုင်ရင်နှာခေါင်းမှာချမ်းသာမယ်ရှာပါစားအာယုံပဲနိုင်ရင်ရှာမှချမ်းသာမယ်ကိုအထီးတွေးကိုပဲနိုင်ကိုထိထိတွေးချမ်းသာမယ်ဒါလို့မဟုတ်လားမပယ်နိုင်ဘူးဆိုရင်တော့ဖြင့်ဘာဖြစ်နေမလဲဆင်းရဲနေလိမ့်မယ်ရံရံချင်းချင်းကာမကိုအဖို့စုကိုဇာတိပဲဆော့ဤတန်တန်ထိုပယ်ဆော့သလောက်ပယ်ဆော့သလောက်ဒုက္ခချမ်းသာသည့်သံမိစတိပြည့်စုံ၏ဗဗံလုံးစုံသောဒုက္ခချမ်းသာတရားမှန်သည့်မြတ်ကိုစေအေစေရအကယ်၍လူရှိညာအသဗ္ဗေကမေကာမဂုဏ်တရားအာလုံးတို့ကိုပြိဋ္ဆတ်စီပယ်ဆော့ရမည်။ငါနိဗ္ဗာန်ကိုချမ်းသာကိုယူရောမယ်ဆိုရှင်ကာမဂုဏ်အာလုံးဘာလို့လဲပယ်ဆော့လိုက်ပြီးတော့ကာမဂုဏ်အာလုံးပယ်ဆော့လိုက်ရင်ကိုဘာရသွားမလဲနိဗ္ဗာန်ရပြီ။တမ္ပံလုံးစုံသောဒုက္ခချမ်းသာတရားမှန်သည်မြတ်ကိုစေအိတ်စေရအကယ်၍အလိုရှိညာအသဗ္ဗေကာမေကာမဂုဏ်တရားအာလုံးတို့ကိုပြိဋ္ဆတ်စီပယ်ဆော့ရမယ်။နားလည်တယ်မဟုတ်လား။ငါနိဗ္ဗာန်ချမ်းသာလူပြည့်စင်ကိုဘာပယ်ဆော့ရမလဲကာမဂုဏ်တရားကိုပယ်ဆော့လိုက်တော့ကာမဂုဏ်တရားကကိုယ်လက်ခံထားတယ်မဟုတ်လားအစင်ကာမဂုဏ်အသံကာမဂုဏ်အနံကာမဂုဏ်အယတာကာမဂုဏ်အထိတွေ့ကာမဂုဏ်ဒီကာမဂုဏ်တရား၅ပါးကိုယ်လက်ခံထားတယ်မဟုတ်လားကိုယ်ယူထားတယ်မဟုတ်လားကိုယ်ယူထားတဲ့တရားတစ်ခုကိုကိုယ်လဲဝါထက်မှရှိတဲ့ကိုယ်လက်ကုတ်ထက်မှရှိတဲ့ရေတစ်ခုကိုပောက်ချင်ရင်လည်းပောက်လို့ရတယ်မှောက်ချင်ရင်လည်းမှောက်လို့ရတယ်ဒီဆိုတော့ဘုန်းကြီးတို့ပရိသတ်များကိုယ်လက်ကုတ်ထက်မှရှိတဲ့ရေကိုတောက်မလားမှောက်မလားသောက်မလားမောက်မလားအဲသောက်မယ်ဆိုရင်တော့ဖြစ်နိဗ္ဗာန်ကိုဘာဖြစ်လဲရသွားမှာပေါ့အေးသောက်တော့သောက်ချင်တယ်ဟုတ်တယ်နော်သောက်တော့သောက်ချင်တယ်ကာမဂုဏ်ကြာကြာတရားကြာတော့မဆုံးလို့ချင်ဘူးသူဆိုရှင်လည်းမရသေးဘူးဘုန်းတော်ပြေသာနော်ချမ်းသာတစ်ခုကိုလူရှိရင်ချမ်းသာတစ်ခုဘာလို့ရမလဲစောရမယ်မစောပဲတော့ဖြစ်မရဘူးကိုခုနှစ်ရက်တရားစခန်းမှာကိုနိုင်တယ်လို့ကိုစောတာပဲမဟုတ်ဘူးလားကိုနဲ့နဲ့မချမ်းသာပြီဘူးလားချမ်းသာတယ်တရားမှန်ကောက်လာခါကျတော့စိတ်ချမ်းသာတယ်မဟုတ်ဘူးလားအဲ့ဒါကိုနဲ့နဲ့ဆိုတော့နဲ့နဲ့ချမ်းသာသူတော်ကောင်းတွေတရားနဲ့နေနိုင်တယ်ဆိုတာဒီကာမဂုဏ်တရားကိုပယ်ဆွန်းနိုင်လို့ချမ်းသာတာပေါ့ဖုန်းတို့ပိသနော်ကိုကကာမဂုဏ်တရားကိုပယ်ဆွန်းပယ်ဆွန်းတော့ချမ်းသာတယ်မပယ်နိုင်ဘူးဆိုရင်ချမ်းသာနိုင်ဘူးကဲဆိုတစားတစားပယ်ဆိုကတစားတစားပယ်ဆိုက
တဇာတဇာချမ်းသာယတဇာတဇာပဲဆိုကတဇာတဇာချမ်းသာယလုံးစုံကာမပဲဆိုကဒုက္ခချမ်းသာအလုံးယလုံးစုံကာမပဲဆိုကဒုက္ခချမ်းသာအလုံးယဖနာချုပ်သူပမာယူနိဒူကေပါကြဖနာချုပ်သူပမာယူနိဒူကေပါကြတရားကလွယ်တယ်နော်ကြည့်ဖို့ပဲခက်နေတာဒီမှာလှုပ်လှဝူတရားရှိတဲ့ပုဂ္ဂိုလ်ချင်းဒီပါရမီကတော့လူတိုင်းမှာရှိနေပြီပဲပါရမီကရှိတဲ့ပုဂ္ဂိုလ်တွေကြီးပဲတရားဆက်လိုက်လက်ခါကျတော့ပါရမီရှိတဲ့ပုဂ္ဂိုလ်ကြီးပဲပါရမီမရှိတဲ့ပုဂ္ဂိုလ်တရားမှမရှိဘူးလူနေတာကဘာသာလူနေတယ်လဲလှုပ်လှဝူတရားဇွဲပဲလူနေတော့တယ်ဘုရားတို့ပြေသာဘာလို့နေသလဲအဲလှုပ်လာဝိရိယဆွဲပါလို့နေတော့တယ်ဒီတွင်းကြီးကိုတူးလိုက်ရင်ပေ20လောက်တူးလိုက်ရင်အောက်မှာရွှေအိုးကိုရှိတယ်လို့ညွှန်ကြရင်ဒီရွှေအိုးကိုရောက်ဖွဲ့ရတယ်တူးမလားမတူးပဲနေမလားကဲဒီဆိုရွှေအိုးကြီးရှိနေတယ်ဘုရားတို့ပြေသာတို့နေတဲ့အိမ်မှာပေ20လောက်အနက်မှာရွှေအိုးကြီးရှိနေတယ်အိမ်ပြန်ရင်တူးရတူးရမတူးပဲထိုင်ရင်ဘာလို့နေဘာဖြစ်သွားမလဲရမှာမဟုတ်ဘူးအိမ်ပြန်ရင်ဒီမတူးပဲထိုင်ရင်ဒီရွှေအိုးရပါမလားเอ้ยเมียชวยอู้ดอแล้วหลุချင်းตาตู้ดอแล้วตู้อ่ะมาปี้เลยဆိုရှင်တော့မရဘူးဖိတ်တော့ပြေးသားเนาะเอ้ยဒီတရားလက်ဆောင်ပြည့်လေတရားခုမှန်းမိတယ်မဟုတ်ဘူးလားเอ้ยဒါကြောင့်ချမ်းသာရှာနေနှိမ့်မြှုပ်ရှိတဲ့ ਨੇ ကပထမချမ်းသာရှာနေသည်ကာမဂုဏ်ချမ်းသာကိုရှာနေဖြစ်တဲ့အတွက်ကြောင့်မို့ချမ်းသာအစီကိုရှာမိတယ်မမီးဆင်းရဲကိုသာရှာမိပြီမီတယ်ဒုတိယရှာမိသည်တဏှာကိုရှာမိခြင်းဖြစ်တဲ့အတွက်ကြောင့်မို့တဏှာတွေးရင်ချမ်းသာရမယ်ကောင်းသောချမ်းသာကိုရှာမိပြီမီတယ်အမြင်သုံးမျိုးမှလည်းပဲပထမအမြင်ကသမာဓိနဲ့အမြင်နဲ့အမြင်မျိုးဒုတိယအမြင်ကဝိပဿနာဉာဏ်နဲ့အမြင်နဲ့အမြင်မျိုးတတိယအမြင်ကအရိယမဂ်ဉာဏ်နဲ့မြင်တဲ့အမြင်မျိုးအဲ့ဒီအမြင်သုံးမျိုးကိုမှပြည့်စုံပြီဆိုရင်အောင်မြင်ပြီးအပေလိဘကလွတ်ပြီဖုံးလို့ပြေးသဒါကြောင့်ခုနှစ်ရက်တိုင်းတိုင်းသတိပဋ္ဌာန်ဘဝနာတရားကိုရှိမှပွားများအထောက်ကြတော့ဓမ္မသဝနာကုသကံစေတနာတွေနေ့စဉ်နေ့တိုင်းအင်္ဂါ၈ပါးရှိတဲ့သီလကုံများသီလတော်များကိုဆောင်တည်ကြတဲ့သီလကုသကံစေတနာရည်နေ့စဉ်နေ့တိုင်းဝိပဿနာဘဝနာတရားကိုပွားများအားထုတ်ကြတဲ့ဘဝနာကုသကံကုသကစေတနာတွေဒါနကုသကံစေတနာတွေသီလကုသကံစေတနာတွေဘဝနာကုသကံစေတနာတွေသာသနာရေးနဲ့စ၍ကုညင်ကြရတဲ့ဝေယဝိသကုသကံစေတနာတွေအားလုံးသောမြန်မြန်သောကုသကံစေတနာပေါင်းတို့ကြောင့်အားလုံးသောယောဂီသူတို့စဉ်ပေါင်းတို့သည်ဤဘဝဤသာသနာတော်၌ပင်လင်အိုကြီးကင်းရနာကြီးကင်းရသိကင်းရကင်းရဖြစ်သောအရိယမဉ္စဘုံညာနိဗ္ဗာန်တရားထုတရားမြတ်ကိုလင်မြန်စွာတယောက်မကြံပဲအာလုံးနိဗ္ဗာန်ကိုမျက်မှောင်ပြုနိုင်ကြပါစေကုန်သတည်းကဲရည်စချရအောင်ခொနည်းတရားစခန်းမှာထူထားတဲ့ဌာနကုသိုလ်တွေတနှစ်တာအတွက်စွမ်းစီထူထားတဲ့ကုသိုလ်တွေတနှစ်တာအတွက်ဆွမ်းဆန်းတော်ထူထမ်းထားတဲ့ကုသိုလ်တွေအဲသာသနာ့ဤနဲ့စပြီးတော့ဝေယဝိသလုထကုသိုလ်တွေအားလုံးကိုရည်စချရရမယ်ကောင်းလိုက်ဆိုကြဒီရှိမှရှိရနောက်ဝထုံးဝေကဘာအတွက်ကဲအဲ့လိုလိုက်ဆိုကြအရှင်ဖယားတပည့်တော်တို့သည်အကျံပြုကအကျံပြုကအကျိုးရဟုလက်ခံယုံကြည်သီမင်ထသောကမ္မသကတသမ္မာဒိဋ္ဌိဉဏ်ကိုလက်ကင်ထား၍သံတရားဝဆင်းရဲ့မှလွန်မြောက်ရာအမှန်မြတ်နိဗ္ဗာန်ကိုရည်စု၍တပည့်တော်တို့သည်ခொနည်းရဲ့တိုင်တိုင်တရားစခန်း၌အာယုံစွန်နေစွန်များနှင့်အဖျော်ကြီးများကိုတရားကြည်ပြုပိတ်လူပါကုန်၏အရှင်ဖယားထိုမှတပါဤကျောင်းတိုင်အတွက်တနှင့်ဆွန်းစီများကိုလည်းတရားကြည်ပြုပိတ်လူပါကုန်၏ပိတ်လူပါကုန်၏
အရှင်ဘုရားတနှင့်တာအတွေ့တနှင့်တာအတွေ့ဆွမ်းဆံတော်များကိုလည်းတရားကြည်ပြုပြည့်လူပါကုန်ဤရှင်ဘုရားထိုမတပါသာသနာရေးနှင့်စ၍ဝေယဝိသကုသိုလ်များကိုလည်းတရားကြည်ပြုစွာဆောင်ရွက်ကြပါကုန်ဤရှင်ဘုရားထိုမတပါဤဝတ္ထုငွေတို့မှဖြစ်ပေါ်လက်တသောယဟန်တော်တို့အာအစာသီလူရာရာပစ္စည်းလေးပါးကိုကပ္ပိယကရကထံအနှံ၍တရားကိုပူဇော်သောအဖြစ်တရားကြည်ပြုပိလူပါကုန်၏အရှင်ဘုရားဤသို့တပည့်တော်တို့သည်လူတန်းရာသောทานะกุตุทานะกุตุสัตติยาโตสัตติยาโตศีลกุตุศีลกุตุปวามยาโตปวามยาโตภาวนากุตุภาวนากุตุเจตนากันติเจตนากันติอาสวะกิเลสารุอิอาสวะกิเลสารุอิโกยากงจังภิญโตโกยากงจังภิญโตไม่ญัญโพญญ์ไม่ญัญโพญญ์นิพพานโกนิพพานโกลิญญ์สวาลิญญ์สวาเมหมอกปิยะบาลุอิရှင်ဖုရားဤကောင်းမှုကြောင့်ပင်တပည့်တော်တို့သည်တန်တရား၌ကျင်လျားသည်ရှိသောဆင်းရဲနှင့်အပယ်ဘေးတို့မှဘဝတိုင်းကင်းလွန်ရပါလို၏အရှင်ဖုရားဤကောင်းမှုကြောင့်ပင်တပည့်တော်တို့သည်တန်တရား၌กินเลยะติရှိသောเยเบ้มีเบ้เยเบ้มีเบ้มินซูเบ้มินซูเบ้ตะโคธมยาเบ้ตะโคธมยาเบ้อมวยกันตาตะมีซูเบ้โรมาอมวยกันตาตะมีซูเบ้โรมากินลอยะบาลุอิกินลอยะบาลุอิอศีพยาอีกาหมู่เจ้าเป็นกาหมู่เจ้าเป็นตะบี้รอโรติตะบี้รอโรติ96เพียง96เพียงเวโยคาโรมะเวโยคาโรมะอคาคะเตกินลอยะอยู่กินลอยะอยู่ปโยทะมะห่มหมั่นลุทะมะหมั่นกันปัญสีทะมะอัสสะอะยาญาอัสสะอะยาญาออมญะละเยออมญะละเยทาตนาปุพโกทาตนาปุพโกชิยะบาลุอิชิยะบาลุอิอะสิญพะยาอะสิญพะยาเอกังมุกุตุเวสุโกกุตุเวสุโกอิบวะชิบวะอิบวะชิบวะตောสะคะทะมะโตตောสะคะทะมะโตเจสุจีมาเจสุจีมามิบะโพบวะมิบะโพบวะสยาตมาสยาตมาสวยเมญญาติสวยเมญญาติเมษวยเถงกะหะเมษวยเถงกะหะสวยรอชิตองสวยรอชิตองอมุโรปังโรอาอมุโรปังโรอาอหมะเปวีบากุญีအမြတ်ပြေဝေပါကုန်၏အထက်ဘဝအထက်ဘဝအောဝီစီအောဝီစီနှံ့သည့်စကြဝဠာဖီလာထုတ်ချင်းအကျွင်းမရှိအကျွင်းမရှိလောက၌ရှိကြကုန်သောအလုံးစုံသောတတဝါပေါင်းတို့အားအမြတ်ပြေဝေပါကုန်၏အမြတ်ပြေဝေပါကုန်၏မစာယမစာယမသောယမသောယမဝယာဘေမဝယာဘေရှင်ရွေ၍နေကြသောပိတ္တာပေါင်းတို့အားလည်းအမြတ်ပြေဝေပါကုန်၏အမြတ်ပြေဝေပါကုန်၏ကျွန်ုပ်တို့၏ကိုယ်ဆောင်နှံ့ကိုယ်ဆောင်နှံ့အိမ်ဆောင်နှံ့မြို့ဆောင်နှံ့နေဆောင်နှံ့သာသနာတော်ဆောင်နှံသာသနာတော်ဆောင်နှံဤခတ်ကိုမြိုင်သာသနာရိပ်သာဆောင်နှံဤခတ်ကိုမြိုင်သာသနာရိပ်သာဆောင်နှံလောကကိုဆောက်ရှောက်သောနှံလောကကိုဆောက်ရှောက်သောနှံတရားမင်းတရားမင်းယမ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 မင်းအစရှိသောအစရှိသောနတ်အပေါင်းတို့အားနတ်အပေါင်းတို့အားအမြတ်ပြေဝေပါကုန်၏အမြတ်ပြေဝေပါကုန်၏
အမြပြေဝေပါကုန်၏အထူးအားဖြင့်ဤကြောင်းတိုက်သို့ယခုရောက်ရှိနေကြသောလူပရိသတ်အပေါင်းနတ်ပရိသတ်ပေါင်းတို့အားအမြပြေဝေပါကုန်၏အမြပြေဝေပါကုန်၏အမြပြေဝေပါကုန်၏အလုံးစုံသောလူနန်းမြမသတ္တဝါအနန္တပုဂ္ဂိုလ်ဟူသမျှတို့သည်ကျွန်ုပ်တို့နှင့်ပြုပြုသမျှကုသိုလ်တို့ဤအဖို့ဘာကကိုထတူထမ်းမြရာကြာ၍ကိုယ်စိတ်နှဖျားချမ်းသာကြပါစေအလုံးကြံကြံသမျှအမျှအမျှအမျှယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြံကြံသမျှအမျှအမျှအမျှယူတော်မူကြပါကုန်သောသာဓုသာဓုသာအလုံးကြံကြံသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာ